ဒီတစ်ပတ်အာရှစီးပွားရေးကဏ္ဍမှာတော့တရုတ်နဲ့ထိုင်ဝမ်ဆက်ဆံရေးတင်းမာနေတဲ့အချိန်မှာတရုတ်ပြည်မှာဓာရီထိုင်ဝမ်ကိုလွတ်လွတ်လပ်လပ်လာရောက်မလည်ပတ်နိုင်တာကြောင့်ထိုင်ဝမ်ကရှေးဟောင်းကြောက်စင်စည်းကွက်အရောင်းကျနေတဲ့အကြောင်းနဲ့ဖူကူရှိမားနျူကလ িয়ার ဓာပေးဆိုင်ကရေဆိုးတွေပင်လယ်တွေကိုဖောက်ချနေတဲ့ဂျပန်အာဏာပိုင်တွေလို့ရကြောင်းစီးပွားရေးထိခိုက်မှာကိုဒေသခံ၅ဖန်သမားတွေကစိုးရိမ်နေတဲ့အကြောင်းကိုညံဝင်းအောင်တင်ပြပေးထားပါတယ်ရှင်တရုတ်နိုင်ငံမှာယဉ်ကျေးမှုဒေါ်လာရေးကြီးပေါ်ပေါက်ခဲ့တဲ့1966ခုနှစ်နောက်ပိုင်းတိုင်ဝမ်ကျွန်းကိုထွက်ပြေးလာကြသူတွေဟာသမိုင်းဝင်ရှေးဟောင်းပစ္စည်းတွေနဲ့အဖိုးတန်ရှေးဟောင်းကြောက်စင်းပစ္စည်းတွေကိုပါသယ်ယူလာကြပါတယ်။တရုတ်ရဲ့ရှေးဟောင်းအငွေနဲ့ပစ္စည်းအများအပြားတိုင်ဝမ်နဲ့ဟောင်ကောင်မှာဖူတီရှိနေတာပါ။ဒါကြောင့်ရှေးဟောင်းပစ္စည်းတွေကြည့်ချင်းဝယ်ချင်တဲ့တရုတ်ပြည်မကြီးကလူတွေဟာတိုင်ဝမ်ကျွန်းကိုလာကြရပါတယ်။အခုတော့ပြီးခဲ့တဲ့နှစ်ပိုင်းတွေကစလို့တရုတ်ပြည်မကြီးနဲ့တိုင်ဝမ်ကြားနိုင်ငံရေးတင်းမာလာတာကြောင့်နှစ်ဖက်အပြန်အလှန်ကူးလူသွားလာမှုတွေကြာဆင်းနေရတယ်လို့ကြောက်စင်းရှီဟောင်းပစ္စည်းအယောင်ဈေးကွက်ပါကြာဆင်းနေတယ်လို့ဆိုပါတယ်差不多12年前到ရှီဟောင်းကြောက်စင်းပစ္စည်းယောင်းရတဲ့ထိုင်ဝမ်နိုင်ငံသားတွေဟာလွန်ခဲ့တဲ့9နှစ်နဲ့12နှစ်အကြာအယောင်းဝယ်ကောင်းခဲ့ကြပြီမဲ့နိုင်ငံရေးတင်းမာလာပြီးတဲ့နောက်တရုတ်ထိုင်ဝမ်နှစ်နိုင်ငံအကြာခရီးသွားလာမှုရောအယောင်းဝယ်တွေပါကြာဆင်းသွားပါတယ်အခုဆိုရင်ထိုင်ဝမ်ရဲ့ကြောက်စင်းဈေးကွက်ကအတော်ထိုင်းမိုင်းနေပါတယ်ကြောက်စင်းဟာတရုတ်လူမှုဘဝဖြစ်ပေါ်တိုးတက်မှုနဲ့များစွာဆက်ဆက်နေသလိုတရုတ်လူမျိုးတွေအတွက်ကောင်းတဲ့အသေးပေတွေကိုလည်းဆောင်ကျဉ်နေတယ်လို့ဆိုပါတယ်ကြောက်စင်းကိုဆောင်နိုင်ရင်တစေတရေမကတ်နိုင်ဘူးလို့ယုံကြည်ကြသလိုကံကောင်းခြင်းတွေဖြစ်ပေါ်လာစေတယ်လို့လည်းယုံကြည်ထားကြတာပါဒါကြောင့်လဲတရုတ်တွေကကြောက်စင်းကိုအဆောင်အဖြစ်ဝယ်ကျင်နေကြပါတယ်လက်ပေါ်အရွယ်ရှိပြီးလွန်ခဲ့တဲ့နှစ်ပေါင်း400လောက်ကလုထားတဲ့ဝဲရုပ်တုကြောက်စင်းလက်မှုပစ္စည်းတွေတခုထိုင်ဝမ်မှာရှိပြီးတရုတ်ပြည်မင်းမင်းဆက်ကာလကထူးလုခဲ့တာလို့ဆိုပါတယ်ကိုဗစ်ကာလမတိုင်ခင်တုန်းကထိုင်ဝမ်မှာနှစ်စဉ်ကြောက်စင်းရောင်းရငွေကအမေရိကန်ဒေါ်လာ16တန်းထိရခဲ့ပူပါတယ်ခင်ဗျာအလင်းနဲ့ဆူနာမီတိုင်းလုံးတန်တွေကြောင့်လွန်ခဲ့တဲ့ဆယ်နှစ်နှစ်ကပျက်စီးခဲ့ရတဲ့ဂျပန်နိုင်ငံဖူကူရှိမားနျူကလ িয়ার ဓာတ်ပေါင်းကိုကနေတန့်စင်မီသားရေဒီယိုတက်တိကျရေတွေကိုပစ္စိဘိတ်သမုဒ္ဒရာတွေစတင်ထိုးလွှတ်နေပါပြီ။ဒီရေဆိုးတွေသမုဒ္ဒရာတွေဖောက်ချတဲ့အစီအစဉ်ကိုတရုတ်တောင်ကိုရီးယားအပြင်ဂျပန်ငါးဖန်သမားတွေကပါကန့်ကွက်နေကြတာပါ။ပင်လယ်ရေအစိတ်အသင့်မှာကိုစိုးရိမ်ပြီးဂျပန်ကထုတ်တဲ့ပင်လယ်စာဝယ်ယူတင်သွင်းမှုကိုတရုတ်ကတားမြစ်ထားသလိုတောင်ကိုရီးယားနဲ့တရုတ်နိုင်ငံတွေမှာလည်းပင်လယ်သမုဒ္ဒရာရေနဲ့ပတ်သက်လို့စိုးရိမ်နေကြတာကြောင့်ပင်လယ်စားတွေကိုအလူရဲ့ဝယ်ယူစုဆောင်းနေကြပါတယ်။နိစ္စိုင်နိဝါရဝါရရှီမိုတမတ်ဒစ်ရိုရေဆိုးဆုံးဖြစ်တဲ့ကိစ္စကျွန်တော်တို့ငါးဖန်သမားတွေအပြည့်အဝဆန့်ကျင်ပါတယ်။ကျွန်တော်တို့ကဒီပင်လယ်ပြင်ကုန်ပြီခိုပြီးလောက်ကန်စားတော့နေရတာပါ။ဖူကူရှိမားဒေသခံတွေအရေးကိုဂျပန်အစိုးရကလှစ်လျူရှုထားပါတယ်။အစိုးရကတက်ပ်ကိုဓာတ်အားပေးကုမ္ပဏီကိုအကာအကွယ်ပေးလှုပ်ဆောင်နေမဲ့အစားဖူကူရှိမားငါးဖန်သမားတွေရဲ့အကျိုးစီးပွားအတွက်အကာအကွယ်ပေးတင်ပါတယ်ပင်လယ်စာအဓိကထုတ်လုပ်တဲ့ဂျပန်နိုင်ငံဟာပြီးခဲ့တဲ့2022ခုနှစ်တည်းနိုင်ငံသားကိုတန်ချိန်6သိန်းလောက်တင်ပို့ခဲ့ပြီးအမေရိကန်ဒေါ်လာတန်း2000ဘူးရှိပါတယ်ဂျပန်ပင်လယ်စာတွေရဲ့၄ဘုံတစ်ဘုံကိုတရုတ်ကဝယ်ယူနေတာပါဖူကူရှိမားစရုံကရေစိုးဖောက်ချတော့မယ်ဆိုရင်ကလေးကဂျပန်ရဲ့ခရိုင်10ခုကထွက်တဲ့ပင်လယ်စာတင်ပို့မှုမှာရေဒီယိုတက်တိကျတ်ဘယ်လောက်ပါဝင်နေတယ်လဲဆိုတာကိုတရုတ်တို့ကစစ်ဆေးခဲ့ပါတယ်။အခုဆိုရင်ပြီးခဲ့တဲ့လတည်းတရုတ်နိုင်ငံကိုတင်သွင်းတဲ့ဂျပန်ပင်လယ်စာပမာဏက30ရာခိုင်နှုန်းအထိထိုးကျသွားခဲ့ပါတယ်ခင်ဗျာ